ဒုတိယကမ္ဘာစစ်ပွဲမှာတော့ Coca-Cola ကုမ္ပဏီကြီးကသူတို့ရဲ့လုပ်ငန်းကြီးထွားမှုကိုထပ်ပြီးနေချင်းနိုင်ဖို့အတွက်အကောင်းဆုံးနည်းလမ်းတစ်ခုကိုတွေ့တော့ခဲ့ပါတယ်။အဲ့ဒီနည်းလမ်းကတော့စစ်ပွဲမှာအမေရိကန်စစ်သားတွေကရန်သူကိုတိုက်ခိုက်နိုင်နေကြတဲ့ချိန်မှာ Coca-Cola ဘက်ကမျိုးချစ်စိတ်တက်လေးပြပြီးစစ်သားတွေကိုတတ်နိုင်တဲ့ဘက်ကနေကူညီပေးလိုက်မယ်ဆိုရင်တော့ကုမ္ပဏီကလည်းတိုင်းပြည်လုံးရဲ့အချစ်တော်ကြီးဖြစ်လာမှတေချာပါပဲ။ဒါကြောင့်ပဲဒုတိယကမ္ဘာစစ်မှာနိုင်ငံတွင်းကစစ်သားတွေအားလုံးအတွက် Coca-Cola တပလင်းကို$50နှုန်းနဲ့ဝယ်တောက်ခွင့်ပေးလိုက်ပါတယ်။အေးတပလင်းကို$50နှုန်းပဲယူပြီးရောင်းခဲ့တာမို့အဲ့ဒီချိန်မှာ Coca-Cola အနေနဲ့အရှုံးတွေပေါ်နေခဲ့ပေမဲ့လည်းတစ်ဖက်မှာတော့သူတို့ကုမ္ပဏီအတွက်ပတ်စံနဲ့ဝယ်လို့မရနိုင်တဲ့ကုမ္ပဏီပေါ်ပီတူတွေရဲ့တန်ဖိုးထားမှုဆိုတဲ့အကျိုးမြတ်ကြီးတစ်ခုကျန်လာခဲ့ပါတယ်။အဲ့ဒီဒုတိယကမ္ဘာစစ်ပွဲကြီးချိန်တုန်းကဆိုရင်ရှေ့တန်းစစ်သားတွေကအိမ်ပြန်ရောက်လာလို့သူတို့ကိုအားပြန်ပြေးပြီးလမ်းဆန်းလာအောင်ဘာစားချင်လဲဘာတောက်ချင်လဲလို့မေးလိုက်ရင်တော့ Coca-Cola ဟာစစ်သားတွေတောင်းဆိုကြတဲ့တောက်စရာအရာတွေထဲကမရှိမဖြစ်တစ်ခုအနေနဲ့ကိုဖြစ်လာခဲ့ပါတယ်။ When Eisenhower went to the troops and said, what can we do to boost morale and to get you through the war, they asked for three things. They asked for cigarettes, they asked for candy, and they asked for Coca-Cola. အဲ့တော့ကဆိုရင်စစ်သားတွေစီးရေးပြတဲ့ခါမှာပဲဖြစ်ဖြစ်အပြင်ထွက်ကြတဲ့ခါတွေမှာပဲဖြစ်ဖြစ်ပီတူတွေအနေနဲ့တောက်စရာအေးတွေကိုလက်ကမ်းပေးချင်တယ်ဆိုရင်တော့ရွေးချယ်စရာကစစ်သားတွေရဲ့အသေးဆွဲ Coca-Cola ချွေတစ်ခုပဲရှိပါတယ်။ဒါကြောင့်ဒုတိယကမ္ဘာစစ်ပွဲကြီးချိန်မှာတော့စစ်သားတွေဟာ Coca-Cola ရဲ့ထိရောက်တဲ့အခမဲ့ကြော်ညာရှင်တွေနဲ့ဖြစ်မှန်မတိကိုဖြစ်လာခဲ့ကြပါတယ်။အဲ့ဒီချိန်တုန်းကဆိုရင် Coca-Cola ကိုလူတွေကချစ်ကြလွန်လို့တမရကြီးအိုင်ဆင်ဟာဝဲကတော့ဥရောပနိုင်ငံတွေဘက်မှာ Coca-Cola ချိုရည်စက်ရုံတွေတွားဖွင့်ပေးဖို့တိုက်တွန်းလာခဲ့ပါတယ်။နောက်ပြီးနာမည်ကြီးနေတဲ့ Coca-Cola ကို US စစ်သားတွေပြင်ရန်တူနာစီရဲ့စစ်သားတွေကပါဝယ်တောက်ချင်လာခဲ့ကြပါတယ်။ Coca-Cola အနေနဲ့သူ့ရဲ့လုပ်ငန်းကိုထက်ချဲနိုင်ဖို့ရန်တူနာစီအတွက်အေးတွေကိုထောက်ရောင်းပေးချင်ခဲ့ပေမဲ့လည်းတစ်ဖက်မှာ Coca-Cola ရဲ့ဒီလိုလုပ်ရက်ကတိုင်းပြည်ကိုတက်ဆာဖောက်သူလိုလည်းဖြစ်သွားမှာပါ။ American စစ်သားတွေကိုအထူးလျှော့ဈေးနဲ့အချိုရည်တွေရောင်းပေးနေတဲ့ Coca-Cola ကရန်တူနာစီအတွက်ပါရောင်းပေးနေတယ်ဆိုတာကိုသာလူတွေသိသွားကြမယ်ဆိုရင်တော့ Coca-Cola ရဲ့ဂုဏ်သိက္ခာကလည်းအများကြီးထိခိုက်သွားမှာပဲဖြစ်ပါတယ်။ဒါကြောင့်ပဲကုမ္ပဏီအနေနဲ့မူရဲမှတ်တစိတ် Coca-Cola စား Fanta ဆိုပြီးနာမည်ခွဲနဲ့ရန်တူနာစီအတွက်အေးတွေကို Coca-Cola ကထုတ်ပေးလာခဲ့ပါတယ်။ Coca-Cola အနေနဲ့တစ်ချက်ခုတ်နှစ်ချက်ပြက်နေနဲ့အခုလိုနာမည်တိတ်ခွဲပြီးနာစီအတွက်အချိုရည်တွေကိုထုတ်ပေးလိုက်တော့ US မှာ Coca-Cola ရဲ့ဂုဏ်သိက္ခာကိုလည်းမထိခိုက်နိုင်တော့တဲ့အပြင်အေးဝယ်တောက်ကြတဲ့နာစီတွေစီကနေဝင်ငွေတွေကိုလည်းသူတို့တွေထပ်ပြီးရနိုင်တော့မှာပဲဖြစ်ပါတယ်။ဒါတွေအားလုံးကြောင့်ပဲဒုတိယကမ္ဘာစစ်ပွဲကြီးပြီးမှာတော့စစ်သားတွေအတွက် Coca-Cola ကနေရောင်းပေးနိုင်ခဲ့တဲ့အချိုရည်ပလင်းပမာဏကဘယ်လောက်တော့များတယ်လဲဆိုရင်အချိုရည်ပလင်းရေစုစုပေါင်း10ဘီလီယံထိတောင်ရောင်းချနိုင်ခဲ့ပါတယ်။ဒါဟာတန်ပေါင်း1000နဲ့ညီမျှတဲ့ပမာဏပဲဖြစ်ပါတယ်။အခုလိုဈေးကွက်ကမတရားကြီးလာတာနဲ့ပဲအချိန်ကြာလာတဲ့အခါမှာတစ်ဖက်မှာကုန်ကျန်းမလောက်တဲ့ခက်ခဲတွေကို Coca-Cola ကစပြီးရင်ဆိုင်လာခဲ့ရပါတယ်။ဒုတိယကမ္ဘာစစ်ပွဲချိန်တုန်းကဆိုရင် Coca-Cola အနေနဲ့တိုးချိုရည်တွေထုတ်နိုင်ဖို့အတွက်လိုအပ်တဲ့ Coca ရွက်တွေကိုမေဝုစီကနေလုံလောက်ရနိုင်ခဲ့ပေမဲ့လည်းအချိုရည်လောက်ဖို့လိုအပ်တဲ့ caffeine ဓာတ်ကိုတော့သူတို့တွေလုံလောက်မရခဲ့ကြပါဘူး။အစပိုင်းမှာတော့အချိုရည်မှာလိုအပ်တဲ့ caffeine ဓာတ်အတွက်ကိုလာတီးတွေကိုတုံးခဲ့တာအဆင်ပြေနေခဲ့ပေမဲ့နောက်ပိုင်းမှာသူတို့ထုတ်ရောင်းရမယ်အချိုရည်ပမာဏကမတရားများလာတာနဲ့ပဲကိုလာတီးတွေကိုလုံလောက်မရနိုင်တော့ပါဘူး။ကိုလာတီးမှာပါတဲ့ caffeine ဓာတ်တွေကလက်ဖက်နဲ့ coffee မှာပါတဲ့ caffeine ဓာတ်တွေနဲ့ဘာမှတိတ်မကွာတာမို့အဲ့ဒီမှာသူတို့ရဲ့ caffeine မလောက်တဲ့ပြဿနာအတွက်ဖြေရှင်းမှုနည်းလမ်းတစ်ခုတွေ့လာခဲ့ပါတယ်။ဒါကြောင့်ပဲဈေးပေါ်တဲ့လက်ဖက်ရွက်တွေကို caffeine စားထိုးကုန်ကျန်းနေနဲ့သူတို့တွေစပြီးတုံးလာခဲ့ကြပါတယ်။အမှန်တော့လက်ဖက်ရွက်တွေဆိုတာကသူတို့အနောက်နိုင်ငံတွေဘက်မှာအစကတည်းကရှင်းနေခဲ့တာမဟုတ်ပဲ1800ခုနှစ်နောက်ပိုင်းကျမှပဲတရုတ်စီကနေတဆင့်သူတို့တွေရလာခဲ့ကြတာပဲဖြစ်ပါတယ်။ဒီဖြစ်ပျက်ကပြောရရင်အရန်ကိုလည်းစိတ်ဝင်စားဖို့ကောင်းပါတယ်။အနောက်နိုင်ငံတွေဘက်ကိုလက်ဖက်ရွက်တွေစပြီးရောက်လာခဲ့တဲ့ပုံစံကိုပြောပြရမယ်ဆိုရင်တော့လက်ဖက်ရွက်တွေဆိုတာက1800ခုနှစ်နောက်ပိုင်းကာလကျမှပဲတရုတ်ကနေတဆင့် British တွေစီကိုရောက်လာပြီးတော့မှအနောက်နိုင်ငံတွေဘက်မှာစပြီးနာမည်ကြီးခဲ့တာပဲဖြစ်ပါတယ်။အဲ့ဒီချိန်မှာတရုတ်ကကမ္ဘာအကြီးဆုံးလက်ဖက်စိုက်ပျိုးနေတဲ့နိုင်ငံဖြစ်ပြီး British တွေကလည်းသူတို့မတောက်ဖို့တဲ့ဒီလက်ဖက်ရွက်တွေကိုစပြီးစမ်းတောက်ကြည့်လိုက်ကြတာအရာတာကိုတဘောကျပြီးခိုက်တွားခဲ့ကြပါတယ်။ဒါကြောင့်ပဲအဲ့ဒီချိန်မှာတရုတ်တွေလိုချင်တဲ့ငွေတက်တုတုံအတန့်တွေကို British တွေဘက်ကပေးတယ်ဒီအတွက်အပြန်အလှန်နေတဲ့တရုတ်ဘက်ကနေပြီးတော့ British တွေအရန်ကြိုက်တဲ့လက်ဖက်ရွက်တွေကိုပြန်ပေးပြီးသူတို့နိုင်ငံသားပြလေးလေးနဲ့ပဲကုန်တွယ်ခဲ့ကြတာဖြစ်ပါတယ်။ဒီနေရာမှာတရုတ်တွေဘက်ကကုန်တွားရင်အတက်ထက်ဆိုင်လို့ရနိုင်မဲ့လက်ဖက်ရွက်တွေကိုပဲပေးနေရတာဆိုတော့ဒီကုန်တွယ်ရေးမှာသူတို့တွေအတွက်ဘာမှကိစ္စမရှိပေမဲ့တစ်ဖက်မှာ British အတွက်ကတော့အချိန်ကြာလာတဲ့အခါမှာသူတို့နိုင်ငံမှာရှိတဲ့ငွေတက်တူတွေကနဲကုန်သွားတာမို့
တရုတ်ကိုသူထပ်ပြီးမပေးနိုင်တော့ပါဘူးတရုတ်တွေဘက်ကလည်းရှင်းရှင်းပါပဲငွေတောင်းတွေမပေးနိုင်ရင်တော့လက်ဖက်ရွက်လည်းမရနိုင်ဘူးဆိုတဲ့ထားနဲ့ British ကိုဘာမှလည်းမပေးတော့ပါဘူးဒါပေမဲ့ British တွေကလက်ဖက်ရွက်မတောက်ရရင်လည်းမနေနိုင်တာမို့နောက်ဆုံးမှာတော့ British တွေကတရုတ်စီကိုသူတို့ရင်ကပေးထားတဲ့ငွေတောင်းတွေကိုပြင်ရနိုင်မှုအတွက်ငွေရစေဘိန်းတွေကိုတရုတ်နယ်ဆက်စီစပြီးမှောင်ခိုတွင်းလာခဲ့ပါတယ် British တွေကတရားမဝင်ဘိန်းတွေနဲ့တရုတ်နယ်ဆက်ကနေငွေတောင်းတွေကိုပြန်လဲပြီးဒီကနေရလာတဲ့ငွေတောင်းတွေကိုပဲတရုတ်ပြည်မကြီးစီကိုလက်ဖက်နဲ့ပြန်ပြီးလာကုန်တွေခဲ့ကြတာပဲဖြစ်ပါတယ်အဲ့ဒီချိန်မှာ British ကဝင်လာတဲ့ဘိန်းတွေကြောင့်တရုတ်ပြည်သူတွေမူရစေဆွဲကုန်ကြတာမို့ British ဘိန်းတွေအကုန်လုံးကိုတရုတ်ကပင်လယ်ထဲကိုလွှတ်ပစ်လိုက်ပါတယ်ဒါကို British ဘက်ကတိသွားတော့တရုတ်စီကိုလာပြီးစစ်တိုက်ခဲ့တာအဲ့ဒီကနေပဲတရုတ်ပြည်တိန်ဘိန်းစစ်ပွဲကြီးဆိုပြီးထပြီးဖြစ်လာခဲ့တာပဲဖြစ်ပါတယ်ဒါကြောင့်ပဲဒီဘိန်းစစ်ပွဲကြီးရဲ့စကလက်ဖက်ချောက်ကပဲဖြစ်ပါတယ်အဲ့ဒီချိန်မှာ British ဘက်ကစစ်လက်နက်ပိုင်းမှာအရန်ကိုအားတနေတာမို့နောက်ဆုံးမှာတော့ဒီတိုက်ပွဲမှာတရုတ်ကပဲစစ်ရှုံးသွားပြီးဟောင်ကောင်ကိုဗြိတိန်လက်ထက်ကိုအပ်ခတ်လိုက်ရပါတယ်ဒီအကြောင်းကဆက်ပြောရင်နောက်ထပ်ဗီဒီယိုတစ်ပုဒ်စာလောက်ထပ်ရှည်သွားမှာမို့နောက်လာမယ့်ဗီဒီယိုကြမှာပဲကျွန်တော်ပြည့်စုံတေချာလေးပြန်ပြောပြပေးပါမယ်ဗျအမလေးကိုကာကိုလာအကြောင်းပြောနေကြတာလက်ဖက်ရွက်ပြဿနာကတည်းတရုတ်ကြောင်းဘက်ကတော့ရောက်သွားတယ်ဗျဘာပဲဖြစ်ဖြစ်တစ်ခုနဲ့တစ်ခုဆက်ဆက်နေကြတဲ့ဒီလိုတမိုင်းဖြစ်စဉ်မျိုးတွေကိုတော့တိတ်ထားတာပိုကောင်းပါတယ်အခုဆိုရင်အနောက်နိုင်ငံတွေဘက်ကိုလက်ဖက်ရွက်တွေကဘလို့စပြီးရောက်လာခဲ့တယ်လဲဆိုတာကိုကျွန်တော်တို့တွေတိတွက်ကြပြီပဲဖြစ်ပါတယ်ကိုကာကိုလာအကြောင်းဘက်စီကိုပြန်လှည့်ရအောင်ဗျ1900ခုနှစ်နောက်ပိုင်းကိုရောက်လာတဲ့ခါမှာတော့အနောက်နိုင်ငံတွေဘက်မှာလက်ဖက်ရွက်တွေကိုတွင်တွင်ကြည်ကြည်နဲ့စပြီးတောက်တုံးလာခဲ့ကြပါပြီဒီကနေလက်ဖက်ရွက်အကျွမ်းကျန်တွေကလည်းအများကြီးကိုထွက်လာခဲ့ပါတယ်ဒါကြောင့်ပဲကိုကာကိုလာအနေနဲ့ဒီလက်ဖက်ရွက်ကျန်တွေမှာရှိနေတဲ့ကဖိန်းဓာတ်တွေကိုထုတ်ယူနိုင်ဖို့လုပ်ရပါတယ်ဒါတွေအားလုံးကိုလုပ်နိုင်ဖို့အတွက်ကိုကာကိုလာကိုကူညီပေးခဲ့တဲ့ကုမ္ပဏီတစ်ခုကတော့ဓာတုလုပ်ငန်း Monsanto ပဲဖြစ်ပါတယ်ဒီ Monsanto ကုမ္ပဏီကပဲလက်ဖက်ရွက်အကျွမ်းကျန်တွေကနေကိုကာကိုလာအတွက်ကဖိန်းဓာတ်တွေကိုထုတ်ပေးနေတာပဲဖြစ်ပါတယ် When Monsanto, this chemical company from St. Louis that started in 1901, it was like barely getting by. It was, you know, the American chemical industry almost didn't exist. The Germans were really in control. They ran the organic chemistry. We were getting all of our chemicals from overseas. And so they needed a big contract. And so their initial buyer was Coca-Cola. And they sold Coca-Cola two things. They sold them saccharin, the artificial sweetener, which ultimately comes from coal tar. We can talk about that. And then caffeine. So basically, they took tea leaves that were broken and damaged around the world, like at tea exchanges, like the garbage of the tea trade, and they realized no one was going to consume that, so it's just waste. And they basically swept that stuff up and processed out the caffeine from the garbage, from the waste tea leaves. ဆေးကွက်တွေကြီးနေတဲ့ကိုကာကိုလာအတွက်လိုအပ်တဲ့ကဖိန်းဓာတ်တွေကို Monsanto ဓာတုလုပ်ငန်းကဒီလက်ဖက်6ရွက်ကနေထုတ်ယူတဲ့နည်းလမ်းနဲ့ပဲလုပ်ပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့ကိုကာကိုလာကအရန်ကိုကြီးလွန်းတာမို့လက်ဖက်6ရွက်ကနေထုတ်လို့ရတဲ့ကဖိန်းတွေနဲ့လည်းသူတို့အတွက်မလောက်နိုင်သေးပါဘူး။ဒါကြောင့်နောက်ဆုံးမှာတော့ Monsanto ကနေပြီးကြောက်မီတွေကတ္တရာဆေးတွေနဲ့လုပ်ထားတဲ့ဓာတုကဖိန်းဓာတ်တွေကိုကိုကာကိုလာအတွက်ထုတ်ပေးလာခဲ့ပါတယ်။ Once again, we see Coca-Cola turning to Monsanto and saying, "Hey, Monsanto, you know you've supplied us with caffeine, saccharin, all these things. Can you make synthetic caffeine?" And Monsanto does. They figure out a way to make synthetic caffeine from coal tar. And it was cheap because oil was booming at that time. Right. You know, you could just do it. So they can make caffeine out of oil. Yeah, and ultimately it's natural gas largely now, but at that time it was coal tar originally for Coca-Cola. Seems logical that they're thinking is, wait a minute, consumers are never going to ask where their caffeine comes from. Look at everyone I've ever talked to. No one knows where their caffeine comes from, right? And if you go to their website, it's great. It says, we source our caffeine from tea leaves, so that waste tea leaf story is still part of it, the coffee beans, decaf coffee, and then appropriate sources. Appropriate. Which I love. နောက်ဆုံးမှာတော့ဘာနဲ့ပဲလှုပ်ထားတာပဲဖြစ်ဖြစ်အရသာရှိပြီးတောက်လို့ကောင်းတဲ့ကိုကာကိုလာကိုတော့လူတွေကအများနဲ့ဆက်ပြီးဝယ်တောက်နေကြအောင်မှာပဲဖြစ်ပါတယ်ဗျာအခုချိန်မှာတော့ကိုကာကိုလာကကမ္ဘာအကြီးဆုံးအချိုရည်လုပ်ငန်းကြီးတစ်ခုတောင်ဖြစ်နေပြီးကမ္ဘာနဲ့မှာတရက်ကိုကိုကာကိုလာအချိုရည်ပလင်းပေါင်းတန်1900ထိကိုရောင်းချနေရတာဖြစ်ပါတယ်ဒါကြောင့်ကမ္ဘာမှာလူရောက်100ရှိတယ်ဆိုရင်အယောက်30ကျော်လောက်ကနေ့တိုင်းကိုကာကိုလာဝယ်တောက်နေကြတာပဲဖြစ်ပါတယ်2012ခုနှစ်မှာတော့ဒီမိုကရေစီစနစ်ကိုချစ်တုံတဲ့မြန်မာပြည်ကိုကိုကာကိုလာစပြီးရောက်လာခဲ့ပါတယ်အမှန်တော့1950ကာလကတည်းကကမ္ဘာနဲ့မှာကိုကာကိုလာစီးပွားရေးနဲ့ချဲခဲ့တဲ့ချိန်ကတည်းက
မြန်မာပြည်ကနေရာတချို့စီကိုလည်းကိုကာကိုလာရောက်လာခဲ့ပူပါသေးတယ်နောက်ပိုင်း1962ခုနှစ်ကနေ2011ခုနှစ်တွင်မှာတော့စစ်အာဏာရှင်အုပ်ချုပ်မှုအောက်ကိုရောက်သွားခဲ့တဲ့မြန်မာပြည်ကိုအမေရိကန်ဘက်ကကုန်သွယ်မှုပိတ်ဆို့လိုက်တာကြောင့်မြန်မာပြည်စီကိုကာကိုလာဆက်ပြီးရောက်မလာခဲ့တာပဲဖြစ်ပါတယ်ဒါကြောင့်ပဲခုချိန်မှာတော့ကမ္ဘာမှာကိုကာကိုလာမရောင်းတဲ့နိုင်ငံဆိုလို့နှစ်နိုင်ငံပဲရှိပါတယ်သူတို့တွေကတော့ကျူဘာနဲ့မြောက်ကိုရီးယားတွေပဲဖြစ်ပြီးဒီနှစ်နိုင်ငံစလုံးကလည်းအမေရိကန်ရဲ့ကုန်သွယ်မှုပိတ်ဆို့တာကိုခံရကြရတာပဲဖြစ်ပါတယ်ကျူဘာမှာတော့1962ခုနှစ်ကတည်းကကုန်သွယ်မှုပိတ်ပင်ခံရတာဖြစ်ပြီးမြောက်ကိုရီးယားကတော့1950ခုနှစ်ကတည်းက US ရဲ့ကုန်သွယ်မှုပိတ်ပင်တာကိုခံရတာပဲဖြစ်ပါတယ်တကယ်လို့ဒီနှစ်နိုင်ငံမှာနေတဲ့လူတွေကကိုကာကိုလာတောက်ချင်တယ်ဆိုရင်တော့တရားမဝင်မှောင်ခိုဈေးကွက်ကနေဈေးကြီးပေးပြီးဝယ်တောက်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဒါတွေကတော့ကိုကာကိုလာကုမ္ပဏီကြီးစတင်ဖြစ်ပေါ်လာပုံကြောင်းရဲ့အပိုင်းနဲ့ပဲဖြစ်ပါတယ်ဗျာဒီကိုကာကိုလာကြောင်းကိုအစားကနေဆုံးထိစိတ်ဝင်စားနဲ့ကြည့်ရှုပေးခဲ့ကြတဲ့တူတွေအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါတယ်ဗီဒီယိုတပေါ်ကြရဲဆိုရင်ဒီထက်ပိုကောင်းမွန်တဲ့အကြောင်းအရာတွေအတွက်ပိုင် share လေးကို subscribe လေးလုပ်ထားပေးဖို့လည်းမမေ့ပါနဲ့နော်အဆုံးထိချိပေးတာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ပိုင် share လေးကိုပိုင်ပါနောက်တစ်ပတ်မှာထပ်တွေ့ကြရအောင်နော်တတ်